ဒီလိုမျိုးလူထုတွေထွက်ပြီးတော့မှဆက်အာနာရှင်ကိုတိုက်ခိုက်နေတဲ့အချိန်မှာပြည်သူကိုယ်စားလှယ်တွေဘယ်မှာလဲပြည်သူတွေကိုဘယ်လိုမျိုးဦးဆောင်နေတယ်လဲဆိုတဲ့ဟာကိုလူထုတွေကြားကနေပြီးတော့မှမေးမြန်းလာတယ်အများကြီးရှိပါတယ်ကျွန်တော်တို့တွေဒါကိုသိပါတယ်ဒါတွေကိုစိတ်ထဲမှာမှတ်ပြီးတော့မှကိုလို့စရာရှိတဲ့အလုပ်တွေကိုလည်းအနောက်မှာစီစဉ်ဆောင်ရွက်နေတဲ့အရာတွေရှိပါတယ်ဆိုတဲ့အကြော
ောင်ရွက်နေကြတဲ့အချိန်မှာနိုင်ငံရေးအရဥဆောင်မဲ့လွတ်တော်ကိုယ်စားလှယ်တွေကလည်းအချိန်နဲ့တည်းညီခံချက်ညီတဲ့စီမံကိန်းတွေကိုဆွဲရတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ဒီအချိန်ခါမှာလမ်းပေါ်မှာမထွက်နိုင်တဲ့လွတ်တော်ကိုယ်စားလှယ်တွေအပေါ်မှာကိုလည်းနားလည်ပေးဖို့ကျွန်မအနေနဲ့မေတ္တာရခံပါတယ်။လွတ်တော်ကိုယ်စားလှယ်တွေကလည်းရောက်ရှိရာအရာကနေပြည်သူလူထုရဲ့အတွက်ကိုအနောက်ကနေစီမံကိန်းတွေဆွဲပြီးတော့မှပေါင်ဝင်လှောက်ရှားနေတဲ့အရာတွေလည်းအများရှိနေကြတယ်ဆိုတာကိုလည်းအသိပေးချင်ပါတယ်။ကျွန်မတို့ရဲ့စေအာနာရှင်တော်လည်းကအချိန်နည်းနည်းလေးနဲ့အနိုင်ရရှိပေါ်မဲ့အနေထားမရှိပါဘူး။ခုနကလူငယ်ကပြောပြသွားပြီးပြီ။ကျမတို့စေအာနာရှင်တော်လည်းက၄ချိန်ရောက်ဖြစ်သွားပြီ။အရှိတော်လည်းရေးတယ်မှာကြာရှုံခဲ့တယ်။မိဘတွေ၊ဖွားဖွားတွေ၊တွေးတွေ၊ချွေးတွေအသက်တွေပေးခဲ့ကြတယ်။ဒီနေ့တော်လည်းမှာကျမတို့လွယ်လွယ်လေးနဲ့နိုင်မရဘူးဆိုတာကိုတတိထားပါမယ်။ကျမတို့ရှိတဲ့ခွန်အားတွေကိုချင့်ချိန်ပြီးမှတောင်းရမယ်။ရေရှည်တိုက်ပွဲဝင်ရမယ်။ဒီနေ့ဒီအချိန်မှာတောင်းနဲ့တောင်းအားပေးနေကြတယ်။တန်ချရနေအားပေးနေကြတယ်။အာနာရှင်ကိုရှုတ်ချနေကြတယ်။ CDM ပါဝင်ဖို့အတွက်အနည်းအမျိုးမျိုးနဲ့ကျွန်တော်တို့စီရင်လုပ်ဆောင်နေကြတယ်။ပြည်သူလူထုတွေဝန်ထမ်းတွေပါလာတဲ့လူနဲ့မပါလာတဲ့လူတွေအကြားမှာစိတ်ဝမ်းကွဲမှုတွေရှိနေကြတယ်။ဒါတွေကိုကျွန်တော်တို့ဘယ်လိုညီညီညွတ်ညွတ်နဲ့ဆက်သွားကြမလဲ။ရေရှည်တပိတ်မောင်ကိုဘယ်လိုမျိုးစစ်စစ်လုံးလုံးနဲ့သွားကြမလဲဆိုတဲ့ view ဟာကိုကျွန်တော်တို့ချရမယ်။ကျမတို့အားပေးနေတဲ့တချင်းတန်နေတနေ့တိုင်းကျမတို့ငိုကြွေးနေတဲ့အတန်နေဖြစ်ကောင်းဖြစ်လိမ့်မယ်ဒါတွေကိုကျမတို့အစိုးဆုံးအထိပြင်ဆင်ထားဖို့ကျမတို့မမေ့ကြပါနဲ့ဆက်အာနာရှင်ကမလုပ်ရဲတာဘာမှမရှိဘူးဘယ်မိဘကိုမှမလေးစားဘူးဒါကိုကျမတို့အသေးထဲမှာစွဲနေအောင်မှတ်ထားရမယ်လုံးကလေးနှစ်ပေါင်းများစွာကပရိုဆူမြို့နယ်မှာရှိတဲ့မိဘပြည်သူတွေရွာလုံးကျွတ်ထွက်ပြေးသွားခဲ့ရတဲ့ပုံစံတွေအများကြီးပဲဒီနေ့ဒီချိန်မှာနိုင်ငံသားမှာဒုက္ခတဲ့အဖြစ်ရောက်ရှိနေကြတဲ့ကျမတို့မိဘတွေတော်လန်ရေးကိုတွန်းလန်ရင်းနဲ့ဟောနော်ကျမတို့တပိုင်းတိုင်းတစ်ပါးကိုကြောက်သွားကြတယ်သူတို့ရဲ့စိတ်နှလုံးသားထဲမှာရင်ပတ်ထက်မှာကိုယ့်ရဲ့ရိုးရဒလိမြေပေါ်မှာခေါင်းချခြင်းနဲ့ကျမတို့မိဘတွေနိုင်ငံသားမှာအများကြီးရှိနေတယ်ဒါပါကြောက်လေစက်အာနာရှင်အောက်မှာကိုအသက်ရှင်ဖို့အတွက်ရုံးရင်းဆန်ခတ်နဲ့ရောက်ရှိသွားတဲ့ကျွန်တော်တို့ရဲ့ဒုက္ခတွေတွေဖြစ်တယ်ဒီချိန်လေးကိုကြည့်မှစက်အာနာရှင်ကိုကျွန်တော်တို့ဒီနေ့ဒီအချိန်မှာအမြင့်ပြတ်မချိမုန်းကျွန်တော်တို့ဒီနေ့ဥဆောင်နေတဲ့သူတွေတမစ်ဖြတ်ပြေးပြီးတော့မှဒီလိုဘဝအနေနဲ့ရောက်သွားရမယ်ကျွန်တော်တို့နောက်လာနောက်သားတွေကဒီနေ့အခက်အခြေအနေနဲ့ကိုလိုက်မမီပဲနဲ့နောက်ကျကြံနေတဲ့ပုံစံတွေဖြစ်သွားမယ်ဒါကြောင့်မလို့ဒီနေ့လမ်းပေါ်ထွက်နေတဲ့မိဘပြည်သူတွေလူငယ်တွေကျမတို့ရဲ့တိုက်ပွဲကိုအဆုံးချစ်ချစ်ကိုကျမတို့စဉ်းစားပြီးတော့မှအင်အားတွေမိုးရမယ်ညီညီညွတ်ညွတ်နဲ့နေရမယ်88ကတည်းကဘောနော်တာတဲ့ကျမတို့တပိတ်ဥဆောင်မှုရှိတယ်ဆိုရှယ်မီဒီယာကနေကျမတို့ညွှန်းအင်အားကိုအများကြီးစုပြီးတော့မှเนาะတမတော်ကိုကျမတို့ဖြုတ်ခွင်းနိုင်တဲ့အင်အားဖြစ်တယ်ဆိုရှယ်မီဒီယာကိုတယောက်နဲ့တယောက်ဝေဖန်ပြီးတော့မှတပိတ်ကိုအားလဲစီနဲ့တယောက်ချင်းစီရဲ့လုပ်ရက်တွေကိုကျွန်တော်တို့ဒီနေ့မှာကျွန်တော်တို့ပြန်ပြီးတော့သုံးသပ်ရမယ်ဆင်ခြင်ရမယ်ဒီနေ့ဒီချိန်ခါမှာရွေးကောက်ပွဲမှာအောင်နိုင်ရေးအတွက်ရှင်းတန်းနေတာမဟုတ်ဘူးပြည်သူလူထုတရက်လုံးကိုပြည်နဲ့ချုပ်ချယ်တဲ့အာဏာရှင်တွေကိုတိုက်ပွဲဝင်နေတဲ့အချိန်မှာပါတီပေါင်းစုံကလူတွေညီညီညွတ်ညွတ်နဲ့ကျွန်တော်တို့ရှေ့ထွက်ပြီးမှပြည်သူလူထုကိုဦးဆောင်အောင်ဖြစ်ပါတယ်ကျွန်တော်တို့ညီညွတ်တဲ့ကိစ္စကိုဆက်လက်ပြီးလုပ်ကြရအောင်မကြသေးခင်ကမှကြားပြည်နယ်မှာအနိုင်ရရှိသွားတဲ့ NND လွတ်တော်ကိုယ်စားလှယ်နဲ့ကြားပြည်နယ်ဒီမိုကရက်တစ်ပါတီရဲ့လွတ်တော်ကိုယ်စားလှယ်တွေကနေသဘောထားသူညီစွာနဲ့ statement တစ်ခုကိုထုတ်ခဲ့ပါစစ်အာဏာရှင်ပြုတ်ချရေးမှာကျွန်တော်တို့တွေဝိုင်းဝန်းပြုတ်မှာပူဆောင်ပါဝင်သွားမယ်ဖမ်းဆီးခံထားရတဲ့နိုင်ငံရေးခေါင်းဆောင်တွေအားလုံးလူမျိုးရေးကိုတောင်းဆိုတယ်ဖက်ဒရယ်စနစ်ပေါ်ပေါက်လာရေးကိုကျွန်တော်တို့တွေကနေပြုတ်မှာဆက်လက်ပြုတ်မှာတိုက်ပွဲဝင်သွားမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ထုတ်ပြန်ပြင်ညာချက်တွေလုပ်ထားပါတယ်เนาะ
the bait mouth will let you do two got the bait mouth will let you bump on and go on with it. Yet the cherry she won. Tomorrow, Dino, yet the cherry who took them to your chat to put in it, but keep this on the Usura, good dog So, tomorrow, the uncle set let you know the bait and ye. เราเปลี่ยนเส้นหมู่ฤอ้างก้องก้องเอาเสร็จปุ๊บมาตู้ซ้อมมาดูตะดิไปว่าเลยเสร็จแล้วปิ๊ดมาเลยดีตะเป้โกเยชิไต่ป้วนไหนพวกด้วยแต่อู้เชิญสิปิ๊ดมาอ๋อเนาะพอปิ๊ดมาอ้างก้องละอ๋อเนาะชิชิคิงๆเนี่ยตะนรุตะอู้เนี่ยตะอู้ชิปอลานในฤยันฤกูบลูกก็ก็จําเลยสุดแล้วด้วยก็เลยจมเราเสร็จแล้วไต่ป้วนไปพูดเลยสิดีอ้ามาปาลาได้จมเราวนแท้เนี่ยอ้าลงกว่ายังเลซ่าได้จังชิเนี่ยเตะได้ปกปู่ฤสิ อาจารย์ยิ่งเจ้าก็จังสิ่งนี้จัดดีเลยตัวชูเรก็เจ้าอยู่นู้นเจ้าตัวชูเรก็สาวนี่ยิ่งเจ้าเจ้ตัวรูเรก็ชุกชาเลยนี่เนี่ยสิ่งที่ตัวแม่สาวตัวเล็กขนาดนี้ปิดตัวรู้สึกชุกันนี่ตัวต้องแบบปิดออกมาสิ่งเรนนี่เนี่ยตัวจมารุเสร็จแล้วปิดออกมาแต่ก็ยังไม่ปิดออกมาตัวสิ่งก่อนจะพูดนี่ใจยังแข็งมาเลยอาจารย์รู้ดีเนี่ยพูดสุดไปจีมาคุณจีไรลูกเชนเนาะตัวเล็กตัวจมารุเนี่ย เอาเมียนายเนี่ยจมารวยอนาคตก็ช่วยเอาไว้เสร็จแล้วปีรมาดีโลดีเอ็นอาร์เนี่ยกูเสร็จแล้วปีรมาตะโกงกับกูมีตายแค่เนี่ยกูสั่งไปเลยตะเบย์ความจริงเนี่ยเนาะมีเนี่ยที่ที่ก้าวต่างหูชิปปุ่นกูเลยไอ้ยังเจ้าตุ่มมาเลยดีโลโปรโซตะเบย์จีโลกูเลยปีเนี่ยเส้นตะเบย์จีมาเลยยิ่งยิ่งเนี่ยกูลูกสาวตัวไหนกูเลยเหนียวเนี่ยมาเลยจมารวยตะเบย์กูสั่งเนี่ยยิ่งเนี่ยมาดูยี่เนี่ยมีเงินเลยกูย่าอ่อนสวยปีรมาจมารวยตัวจับพ
ကျွန်တော်တို့ရဲ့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